ပရိသတ်များအားလုံးမင်္ဂလာပါကျွန်တော်ရေဒေတာနဲ့ဒိမန်ချန်နယ်နေအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီကနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့အွန်လိုင်းဆန်အနေနဲ့ယူရှင်အိုဂါမီနဲ့ပွဲပေါ်ပွဲကြိုစကားတဲ့အချို့နဲ့မာတင်ငူယင်ထီယထန်းတို့နဲ့ပတ်သက်ပြီးအွန်လိုင်းဆန်ရဲ့သုံးသပ်ချက်အချို့ကိုစူးစီးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်အွန်လိုင်းဆန်အနေနဲ့ယူရှင
Chairman Lawson Lee Shibare. Alarm Nega Chamba Pulo Twagate South China Morning Post Net Pulo get it in the Vuma. Yushin Ogami Jango Yukulo Mupia Dwagate Bare. Yushin Ogami Fighter County of Bar. We Juro Gazare a pine porilo loaded a pine goat of each other retire Maba. Yushin Ogami at KPBs on a fighter Diawa Lucia Dwagate Bare. Tabi online and Sanga. ကျွန်တော်လက်တန်းရှိတဲ့ကစားသမားတွေနဲ့ကစားရင်သူ့အနေနဲ့ယုံခံရကြောင်းယခုလိုမျိုးဝန်ခံသွားခဲ့ပါတယ်။ရွှေအိုကာမီကရစ်များပြီးခြေရန်လက်တန်းရှိတဲ့ကစားသမားတအုပ်ပါ။သူကကျွန်တော်ရောင်းဝိုင်းကိုသိချပြင်းစင်လာပါတယ်လို့ရွှေအိုကာမီနဲ့ပတ်သက်ပြီးပြောဆိုသွားခဲ့ပါတယ်။ဒါပြင်သူကအရင်တော့ကရောင်းဝိုင်းကိုအားတန်းနဲ့သူတအုပ်ဖြစ်ကြောင်းခေတ်ကလစ် FC ရောင်းမှာစတန်ပိုင်းကိုတိုးတက်လာကရောင်းဝိုင်းမိုင်းမှာအားနေသွားရကြောင်းယခုလိုမျိုးပြောကြားသွားခဲ့ပြန်ပါတယ်။ကျွန်တော်ခေတ်ကလစ် FC ကျွန်တော်ထွေးနင်းကမ်းနဲ့တေချာလှုပ်လိုက်ရင်ပြန်ထုတ်တက်လာနိုင်ပါတယ်။အဲ့ဒီဂရောင်းဂိမ်းဘန်ကိုအခုချိန်မှာပြန်လဲလေ့လာနေကြောင်းဝဲရောင်းတဲ့ဖိုက်တာတို့ပြောင်းစူးစမ်းနေကြောင်းအွန်လိုင်းအစမ်းအနေနဲ့မျှဝေလာခဲ့ပါတယ်။ဒါပြင်ယူရှင်အိုဂါမီနဲ့ပွဲမှာ ဒါပြင်အွန်လိုင်းဆန်းကကျွန်တော်အောင်မြင်မှုတွေဆက်ရဖို့ရှိနေတယ်လို့ကျွန်တော်ရင်ပတ်ထဲကနေယုံကြည်နေပါတယ်။ကျွန်တော်နောက်ထပ်ဖိုက်တာတွေကိုအနိုင်ယူဖို့ဖြစ်နိုင်ပါတယ်။ကျွန်တော်ဆန္ဒကတော့အမြင်ဆုံးကိုပြန်လဲတက်လန်းနိုင်မှုပါပဲလို့သူရဲ့အနာဂတ်ပလန်ကိုချပြသွားခဲ့ပါတယ်။ဒါကြောင့်အွန်လိုင်းဆန်းကယခုချိန်မှာအကောင်းဆုံးစူးစမ်းနေပါတယ်။သူရဲ့စူးစမ်းမှုတွေဘယ်လောက်ထိရထင
ပေးလာခဲ့ပါတယ်။မာတင်ကူရင်ကလည်းယခုချိန်မှာရှုံးပွဲတွေကြုံတွေ့နေခဲ့ရပါတယ်။သူ့အနေနဲ့ Kclick FC မှာပြန်လာပြီးလေ့ကျင့်သင့်ပါတယ်။အခုရောက်ရှိလာတဲ့ Fighter တွေကငယ်ရွယ်သူတွေမလို့အောင်မြင်မှုတွေကိုစားလောင်နေကြသူတွေပါ။ကျွန်တော်တို့ကသူတို့နဲ့ကစားရင်အတော်အားထုတ်ပြီးကစားရမှာပါ။သူကျွန်တော်တို့နဲ့ပြန်ပြီးလေ့ကျင့်စီခြင်းပါတယ်။သူမိသားစုနဲ့ခွဲရတာကိုကျွန်တော်တို့လည်းသဘောမကျပါဘူး။ဒါပေမဲ့နိုင်ပွဲရအောင်လေ့ကျင့်သင့်ပါတယ်။မှန်ပြီပွဲဒီမှာပွဲမထိုးခင်အကောင်းဆုံးပြင်ဆင်ထားခဲ့ပေမဲ့လည်းထင်ထားသလိုဖြစ်မလာတတ်ကြောင်းမာတင်ငူးရင်နဲ့ပတ်သက်ပြီးသူ့ရဲ့အမြင်ကိုထပ်မံမျှဝေခဲ့ပါတယ်။ online ဆန်အားဒီဒီချင်းပြုလုပ်ခဲ့တဲ့ South China Morning Post နဲ့ interview မှာ Chen Fighter Theater အကြောင်းကိုလည်းယခုလိုမျိုးပြောပြသွားခဲ့ပါတယ်။ဒီတန်းဒီနမလာမှာချင်းပါမဲ့1164ပြိုင်ပွဲမှာဖိလစ်ပိုင်ပိုက်တာဂျယ်ရမီပါကတီနဲ့ရင်ဆိုင်ထိုးသက်သွားရမှာပဲဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်လို့အွန်လိုင်းအင်ဆန်ကတော့ယခုလိုမျိုးပဲမှတ်ချက်ပေးသွားခဲ့ပါတယ်။ဒီပွဲကပွဲကောင်းတစ်ပွဲဖြစ်လာအောင်ပါပါ။ဒီတန်းထိုးခဲ့တဲ့ပွဲတွေကအားလုံးပွဲကောင်းတွေပါပဲ။သူတက်ပွဲအတွေ့အကြုံများတဲ့သူတွေကတော့အနိုင်ပိုင်းပြခဲ့ပါတယ်။နောက်ဆုံးပွဲမှာဒူးတိုက်ချက်နဲ့လိုဘလိုဖြစ်သွားတဲ့ပွဲကတော့စိတ်ကောင်းစရာပါပဲဗျာ။အခုထိုးရမယ်ပါကတီကလည်းအရင်က top fight တွေဝင်မှုတယ်လို့ထင်ပါတယ်ဒီပွဲမှာ Theater အနိုင်ရသွားရင်တော့နေရာတစ်ခုရသွားမှာပါ Theater ရဲ့ပွဲဟာလွယ်ကူတဲ့ပွဲတွေမဟုတ်ချောင် Theater ရဲ့နောက်ပွဲအကြောင်းကိုလည်းထပ်မံရှင်းပြသွားခဲ့ပါတယ်နောက်ဆုံး interview ပြီးကနေမှတော့အားလုံးသိကျင်နေတဲ့မေးခွန်းတစ်ခုကိုမေးခွန်းမေးတဲ့သူကမေးလိုက်ပါတယ် Where's the mustache? Where's the beard? What happened? The mustache, I don't need it anymore. My wife was bugging me about the beard.အွန်လိုင်းဆန်းနေနဲ့မုတ်ဆိတ်မွေးတွေကိုဘာကြောင့်ရိပ်ပစ်လိုက်တာလဲလို့မေးလိုက်ချိန်မှာအွန်လိုင်းဆန်းကတော့ယခုလိုမျိုးတုံ့ပြန်လိုက်ပါတယ်။မုတ်ဆိတ်မွေးတွေကမလိုတော့ဘူးလို့ထင်ပါတယ်။ဒါကြောင့်ဒီတိုင်းထားလိုက်တာပါ။ပြီးတော့ကျွန်တော်ဇနီးကလည်းခဏခဏဒီအကြောင်းကိုပြောနေလို့မထားတော့တာပါလို့ဟာသနှောကမျှဝေသွားခဲ့ပါတယ်။ဒီမှာလ19ရက်နေ့မှာကျင်းပမယ့်အွန်လိုင်းဆန်းရဲ့ပွဲမှာအွန်လိုင်းဆန်းနေနဲ့အကောင်းဆုံးပြင်ဆင်လာမှာဖြစ်တဲ့အကြောင်းလို့ကျွန်တော်တို့ပရိသတ်တွေနေနဲ့အားပေးလိုက်ကြရအောင်ဗျာ။ဒီကနေ့တော့တင်ဆက်မှုလေးကတော့ဒီလောက်ပါပဲ။MMA ဒီမှာလဲ MMA လောကကစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေနဲ့ MMA fighter တွေရဲ့အကြောင်းတွေကိုစူးစီးတင်ဆက်ပေးသွားအောင်ပါပြလို့ကျွန်တော်တို့ရဲ့ channel ကို subscribe လုပ်ရသည် subscribe လို့တွားပေးဖို့တောင်းဆိုပြရစေခင်ဗျာအားလုံးပဲတိုင်းပွဲရှင်မဲကောင်းတဲ့နေ့လေးတစ်နေ့ကိုပိုင်ဆိုင်နေကြပါစေ